အစိုးရဘောလဲပုံချလို့မရဘူးပေါ့နော်ကျွန်တော်တို့ကဟိုလုံခြုံမှုမရှိတော့ဘူးပေါ့နော်ဒီမှာလည်းဖြစ်ရှိရဖြစ်ရောက်တဲ့စစ်တမ်းတော့ခုပေးတာမျိုးမိန်းကလေးရောက်ပြတဲ့အတွက်မိန်းကလေးတွေကိုကျူလွန်နေအပြစ်တွေဆိုဒီတန်းရောက်ပြီးဖြစ်လာတာအရင်များလာတော့လို့ပြောလို့မဘယ်ချိန်အချမ်းဖတ်ချင်းအပေါ်မှာလုံခြုံရေးပိုင်းနဲ့မညတာဟုတ်တယ်လူအယောက်100လောက်ကိုလုံခြုံရေးတယောက်လောက်လုံလောက်ဖြစ်နေတယ်ဒါပပိဘူအစီအစဉ်ရဲ့ဒုတိယပိုင်းကိုဆက်လက်တင်ဆက်ပေးနေတာပါဒီကနေ့ဒုတိယပိုင်းအစီအစဉ်မှာလည်းတရားဥပဒေစိုးမိုးရေးပဲဖြစ်ပါရဲ့ရှင်အခုနောက်ပိုင်းလူမြင်ကွင်းမှာရရဲတင်းကျူးလွန်လာတဲ့ပြစ်မှုတွေခက်စိတ်စိတ်ဖြစ်ပေါ်လာတာရဲ့နောက်ပိုင်းမှာတော့လုံခြုံတဲ့အဝန်အဝိုင်းကိုတောင်းတကြတဲ့ပြည်သူတွေရဲ့ရှင်ဖွင့်တဲ့တရားဥပဒေစိုးမိုးရေးဘလောက်လိုအပ်နေမလဲဆိုတဲ့ပြည်သူတွေရဲ့ဆန္ဒတွေကတော့ဆိုတာတယောက်ချင်းစီမှာရောတဦးချင်းစီမှာပြည်သူတွေအားလုံးမှာတော့တာဝန်ရှိတာပေါ့နော်တခုခုဖြစ်ပြီးဆိုရင်တော့အစိုးရဘောလဲပုံချလို့မရဘူးပေါ့နော်တဦးချင်းရဲ့ဒီဘယ်လိုခေါ်မလဲဒီကိုချင်းတရားတွေရောအချင်းတီလာရောအဲ့ဒါတွေကစောင့်ထိုင်းမဲ့ဆိုရင်တော့အဲ့နှိမ့်ခင်းမဲ့ရိုက်လူရဲမှုတို့နော်အဲ့တမီစာကိစ္စတွေပါဆိုတာလဲလေအဲ့ဒါကိုယ့်ရဲ့အပြုမှုအနေထိုင်ပုံမှာလဲမူတည်ပါတယ်နော်တကုံးစင်တာတူးမှာဖြစ်သွားရဲ့ဟာရောဒါဟိုပြန်ပြန်အပြင်တော့ဒါတရားဥပဒေစိုးမိုးမှုကလျော့နေတာပေါ့နော်အဲအမှဆိုလို့ရှိရင်ကျွန်တော်တို့တိရတော့အလုံးကြုံရေးတွေပါလေရှိကြရယ်အဲပြည်သူတွေလည်းရှိကြရယ်ဘာလို့အိပ်ပတ်ဝန်းကျင်မှာဒါပေမဲ့ဘယ်သူမှဝင်မကူညီကြဘူးပေါ့အဲပြောရမယ်ဆိုရင်တော့ဟိုအစိုးရဘက်မှာလည်းအဲအစိုးရဘက်မှာမဟုတ်ဘူးပေါ့နော်အဲတကွန်စင်တာတူးမှာရှိရယ်သူဒီဟိုအဆောင်ပေါ့နော်ပြောရမယ်အဆောင်ကလည်းဒါတူးမှာလည်းတာဝန်ရှိရယ်အဲဘေးနားမှာရှိရယ်ပြည်သူတွေကလည်းပြည်သူတရားအနေနဲ့ဒါပြည်သူချင်းချင်းဖြစ်တဲ့ဟာကိုဝင်ကူညီတင်တယ်ပေါ့နော်အဲလိုမျိုးမကူညီရလည်းဟိုပြည်သူမှလည်းအပြစ်ရှိရယ်အဲတရားဥပဒေစိုးမိုးမှုမှလည်းအားနေတယ်ဟိုဒီလိုမျိုးအကြမ်းဖက်မှုဟာပေါ့နေကင်းကြောင်တော့မှာဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကဟိုလုံခြုံမှုမရှိတော့ဘူးပေါ့နော်လုံခြုံမှုမရှိတော့ဘူးဆိုတော့ဟိုအဲတရားဥပဒေစိုးမိုးဖို့ရဲ့အကြမ်းဖက်မှုတွေကိုဟိုဖြစ်ကျင်တိုင်းမဖြစ်လို့မရအောင်ပေါ့နော်အဲ့လိုမျိုးလေးကိုအထက်ကနေပြီးတော့ကြက်မှတ်ပြီးတော့ကိုယ်ကဲပြင်ပို့ပြီးတော့ကောင်းမှာပေါ့ဒီရမှုတွေဖြစ်လာတယ်ဆိုရင်တရားဥပဒေကလည်းအရေးကြီးရပါတော့ဒီပထမတမှုဖြစ်တယ်ဖြစ်တယ်ဆိုရင်အဲ့လူကိုထိရောက်တဲ့ပြစ်ဒဏ်တစ်ခုပေးတာမျိုးမတွေ့ရဘူးပေါ့နော်ဒီလိုရှေ့ဆောင်မှာလှုပ်ွားတဲ့လူတယောက်ကိုသာပြစ်ဒဏ်တစ်ခုမှတ်လောက်သားလောက်အောင်ဒီလူကဒီဟာကိုလှုပ်တဲ့အတွက်ဒီလိုခံစားရမယ်ဆိုရင်ပြစ်ဒဏ်တံပြန်တဲ့ဟာတစ်ခုကိုပေးမယ်ဆိုရင်နောက်လူကလည်းနောင်ကျင်ပြီးမလှုပ်ရဲလောက်တော့ဘူးပေါ့နော်အဓိကတော့ပြစ်ဒဏ်မရှိတာရဲ့ပြီးရင်ဘေးမှာပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့အသိပညာအားနည်းတာပေါ့နော်ကိုညီပေးလိုက်ရင်ပဲကိုယ့်ဘက်မှာပြန်ပြီးတော့ပဲတစုံတစ်ခုကလာပြီးထိခိုက်မှာလားအကျိုးပတ်သက်မှာလားပေါ့နော်အဲ့လိုမျိုးဟာတွေကိုလူကကြောက်တာပေါ့နော်အရန်ကိုစိုးရတယ်လို့ပဲခံယူတယ်ဖြစ်နေကြတာမိန်းကလေးတောက်ဖြစ်တဲ့အတွက်မိန်းကလေးတွေကိုကျူးလွန်တဲ့အပြစ်တွေဆိုကျမပို့ပြီးတော့ရှုံချတယ်မကြိုက်ဘူးပေါ့နော်နောက်ပြီးတော့ကြာတော့လေမိန်းကလေးအပြင်ကိုပဲဒီဥစ္စာကြီးတွေကအရန်ကိုစိုးရလာပြီးဖြစ်ဖြစ်နဲ့ပိုစိတ်လာရလို့ညင်နေရတယ်ဆိုတော့ကြာတော့ဒါရတော့မဖြစ်သင့်ဘူးတခြားကိန်းရဲသင့်တယ်လို့ထင်တယ်နောက်ရှိပိုင်းမှာလည်းအမှုတွေဖြစ်ခဲ့အများကြီးဖြစ်ခဲ့ဦးတယ်မြေရှူတာတွေပါညာတွေပေါ့နော်လေတန်းမှာအဲ့လိုမျိုးတွေဆိုတော့အဲ့လိုပြဿနာတွေမှာဖြစ်ခဲ့တဲ့သူတွေတရားခဏ်တွေကိုဘယ်လိုမျိုးအပြစ်ဒဏ်ပေးထားလဲဘာတွေဖြစ်နေလဲဆိုတာတွေပါခင်းနေရှာဖြစ်သေးခြင်းနဲ့ပေါ့နော်အဲ့ဒါဆိုလို့ရှိရင်နောက်ပိုင်းကြလို့ရှိရင်မလုပ်ရတော့ဘူးပေါ့အဓိကတော့တရားဥပဒေစိုးမိုးမှုပါပဲနော်ပေါ့နော်ခုပြည့်သွားတဲ့ပြဿနာမှာဆိုရင်တော့ဘယ်လိုပြောမလဲတမီးစားရဖြစ်တဲ့ဆိုပေမဲ့ဒါပေမဲ့ယောက်ျားလေးဘက်ကဒီလိုအဲ့လိုမျိုးလုပ်သွားတယ်ဆိုရင်တော့မကောင်းပေါ့ဒါပေမဲ့အုပ်ချုပ်ရေးမှုပိုင်းမှာဆိုတော့ဒီလုံခြုံရေးနေရာပေါ့နော်အတိအကျဆောင်နေရာမျိုးတွေပေါ့တချို့ကြတော့လဲဒါပေမဲ့တိတိနဲ့ဒါမှမဟုတ်အမှုလုပ်နေရာမျိုးတွေကြတော့မကောင်းဘူးလေဟုတ်တယ်မလားဒါပေမဲ့ဘယ်လိုပြောမလဲအုပ်ချုပ်ရေးပိုင်းကြတော့ဒါအဲ့တော့ဖြစ်အချိန်ပိုင်းမှာနေလို့နေရပါတော့ဖြစ်စမှုတွေလို့နေရအဲ့ဒီတော့မြင်ပါတယ်ဒါပေမဲ့ဥပဒေပဲဥပဒေပိုင်းမှာတက်ဆိုင်မယ်ဥပဒေပိုင်းနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းဒါမှမဟုတ်သူတို့ပဲအချိန်ပိုင်းဥပဒေပဲကြာတော့လဲဒါမှမဟုတ်ကြာနေပေါ့တာပါတော့အဲ့လိုမျိုးတွေတော့မြင်ပါတယ်ဟုတ်ကိုတိလဲရောက်ပြီးဖြစ်လာတာအရင်များလာတော့လို့မြင်မိပါတာမြင်မိကြပါတော့။ဘာကြောင့်လဲဆိုတော့ဒါဒီပြစ်မှုတွေပေါ်မှာသူတို့ဒီထိထိရောက်ရောက်အေးအေးယူမှုမရှိလို့သာပေါ့။ဒီအနောက်ငါလူတွေကပို့ပြီးတော့လက်ရဲဆက်ရဲတွေပို့များလာတာပေါ့နော်။အဲ့ဒါမျိုးလည်းမြင်မိတယ်။ပြီးလို့ရှိရင်နောက်တစ်ခုအကြောင်းဒီမွေးရစေးဝါးတွေအကြောင်းပေါ့။သူတို့ကဒါကိုအသုံးမတက်နိုင်တဲ့ဟာဒီပေါ့ဟိုပို့ပြီးတော့စိတ်ကြွားစေတဲ့အရာတစ်ခုအနေနဲ့သူတို့မြင်မိကြပါတော့။ပြီးတော့ကဒီအခုနောက်လိုက်လူငယ်တွေကလည်းပဲဒါကိုသူတို့ကဒီဟိုအရှိကသွားသွားတဲ့လူတွေကပေါ့သူတို့ရဲ့
ไม่ยังไม่รู้เราไม่มีดาวตัวลุงเอเรียแต่ที่ตะคู่อันนี้เนี่ยสุดแล้วปงแซมมันเนาะตัวดาวเราดูยาเรงอ่ะสุดแล้วหาบอกดาวเล่ามาดาวตัวตัวเยอะแต่ที่เดียวพอบ้านไหนไม่ยาลูกปงแซมอยู่บ่เนาะไอ้ปงแซมตะคู่อันนี้เนี่ยพี่นี่เดี๋ยวลุงยาโอ้จะมามีมีดาวบ่เนาะอ่ะเราดีไอ้เอ๋ยโอ้เล่าตัวอะไรเชื่อเล่าตัวอะไรรู้อะไรแบบที่ที่ยาวๆกูโอ้เยี่ยมหมู่เดียวไม่ใช่เดียวตัวจังตัวก้าดาวเล่าไหนเนี่ยเล่าตัวอะ
ာပေါ့ဟိုသူကဘာလို့ရှုပ်ထားမှန်းမသိတာဆိုတော့ကျွန်တော်ပေါ့နော်ဟိုအကျန်းဖက်ခြင်းအပေါ်မှာဟိုအပိအမြောက်ပြုတဲ့အောင်ကွန်မန့်မျိုးတွေတောင်ကျွန်တော်တွေ့ရတယ်အထူးသဖြင့်အကျန်းဖက်ခံရတဲ့ victim ပေါ့အကျန်းဖက်ခံရတဲ့သူကိုဘာမှမသိသေးဘဲနဲ့ကျွန်တော်ကအပြစ်ဆွဲအပြစ်တင်ဖို့ပေါ့နော် blaming လုပ်ဖို့ victim blaming လုပ်တဲ့အချင်းကကျွန်တော်စီမှာတချို့လူတွေမှာစွဲနေတာကိုသွားတွေ့ရတယ်ဆိုတော့ကျွန်တော်ဒါမကောင်းဘူးလို့မြင်ပါတယ်ဒီအပြစ်တစ်ခုပဲအမျိုးသားလုပ်ရင်ကျွန်တော်တို့ကခွင့်လွတ်ချင်တက်ကြပြီးတော့အမျိုးသမီးကလုပ်ရင်ကျတော့အင်မတန်ကြီးလေးတဲ့အမှုမျိုးဖြစ်နေတာမျိုးဖြစ်တတ်တယ်ဆိုတော့ဒါဟာကျွန်တော်တို့လူအဖွဲ့အစည်းမှာရှိတဲ့လိန်နှမျိုးပဲရှိတဲ့ကြားနဲ့မှမှာကျွန်တော်တို့ဒန်းတူမဆက်ဆံပဲနဲ့ဒန်းတူမစင်စားပဲနဲ့တယောက်ယောက်ကိုကျွန်တော်တို့ကခွင့်လွတ်ခွင့်နော်တတခွင့်ပေးနေတဲ့သဘောဖြစ်နေပါတယ်ဆိုတော့ပြောချင်တာကအမှုတစ်ခုကဘယ်သူကလုပ်လို့ကျွန်တော်တို့အနေနဲ့တူတူပဲနော်တူတူဆက်ဆံရမယ်တူတူပဲအရေးယူရမယ်တူတူပဲမြင်ဖို့လိုတယ်ဒီဆိုရင်စိတ်ကတော့အများရန်ရှိရယ်ကိုအလုံးမှာဘယ်အချိန်ဒီလိုအနေအမျိုးဝင်လာမလဲဆိုတာတော့ဆိုရင်စိတ်ကတော့အများရှိပါတယ်လူကြီးနဲ့လုံချိုကြီးမိုင်းနဲ့မမျှတောက်ဘောတော့လူအယောက်တရာလောက်ကိုလုံချိုကြီးတယောက်လောက်နှုံတော့ဖြစ်နေတယ်ဒါကျွန်တော်လဲစာရီဖတ်လို့သိရတာအဲ့လိုဖြစ်တဲ့ပုံမှာနှိကင်းပိုင်းလဲပေါ်စီဝိုင်းတွေကလည်းကြက်တဲလာပြီဒါစီဝိုင်းနဲ့လည်းဆိုင်လာပြီဟုတ်တယ်မလားကျွန်တော်နိုင်ငံအခုလက်ရှိအချိန်ထိဒါခုနေ့ကသတင်းစာမှာဆိုရင်လောက9600ဆိုပြီးတောင်းကြတယ်9600ရလဲကျွန်တော်ကတော့မလောက်ဘူးလို့ထင်တယ်ပေါ်ကျွန်တော်တို့ကဈေးရောင်းစားနေလို့ဒါထမင်းစားနိုင်တဲ့လူတွေပေါ်9600ရလဲလောက်မှာမဟုတ်ဘူးအဲ့တော့တချို့ကြတော့လည်းတကယ်စီဝိုင်းမကောင်းလို့ဟာလူရဲ့တိုက်ခိုက်တဲ့လူရှိတယ်တချို့ကြတော့လည်းဒါကြီးကိုဘယ်လိုခေါ်မလဲအတံမွေးဝမ်းကြောင်းလုံနေတဲ့လူတွေရှိတယ်အဲ့ဒီအပေါ်မှာထပ်ပြီးတော့တရားဥပဒေစိုးမိုးရေးဆိုတာဒီလုံုံရေးပိုင်းဟာလာတောင်ရှိတဲ့လူတွေကတိုးမြင့်ဆောင်ရွက်မာတာဒါတွေပပျောက်မယ်ဟုတ်ကဲ့အဲ့လိုမြင်ပါတယ်ပပျောက်လေပြည်တနာဒါပြတော့ပြည်တနာချောင်းသွားပြောတိုင်လို့ချင်းအမဟိုလူသွားတိုင်ဒီလူသွားတိုင်ဥမာလမ်းပေါ်မှာကိုမကဒီမှာဘယ်နေရာပဲသေးရောက်နေတာဆက်သူ့နေရာလာဖဲရိုင်းနိုင်နိုင်တော့လာဖဲပြစ်လာလုံပြစ်တကယ်သွားပြောကြည့်သိတယ်မလားသူတို့နဲ့မဆိုင်ဟိုသွားဒီသွားတို့အဲ့လိုမျိုးရှင်းထွက်ချာအဲ့ဒါမျိုးတွေကြတော့ဘာဆဲမှန်မှဥပဒေတိုင်းရှိနေရင်ဖြစ်နေတယ်သိရမလားအဲ့လိုမျိုးဖြစ်မလားပဲနဲ့သူ့သွားပြောရင်သူနဲ့မဆိုင်ဘူးသူ့သွားပြောသူနဲ့သူနဲ့သွားဆိုင်သူတို့နဲ့မဆိုင်ရအောင်ဘသူနဲ့ဆိုင်တာလဲနေကင်းကျွန်တော်လူရဲမှုတွေဖြစ်တယ်ခိုးဆိုးနိုင်တွေဖြစ်တယ်ခိုးတယ်လူတယ်တောင်းကြတယ်ရမ်းကားတယ်ဆိုတာမှာကျွန်တော်နိုင်ငံတော်အစိုးရမှတာဝန်ရှိတယ်လို့ကျွန်တော်တို့ပြည်သူပြည်သားတွေမှလည်းတာဝန်ရှိတာပေါ့နော်ကျွန်တော်တို့ကအချိန်မီကျွန်တော်တို့တွေကဒီဒုစရသမားမှသိတယ်ဆိုရင်ကျွန်တော်တို့ကအချိန်မီကျွန်တော်တို့ကတာဝန်ရှိတဲ့သူကိုအဆက်ဆင့်ကိုသတင်းပို့ပေးရမယ်ပြောပေးရမယ်ကျွန်တော်တို့နဲ့မဆိုင်ဘူးဆိုပြီးတော့ကျွန်တော်နေလို့မရဘူးရန်ကုန်တိုင်းဒေသကြီးအတွင်းမေလ၁ရက်နေ့ကနေ၅ရက်နေ့အထိမှုခင်ပေါင်း993မှုဖြစ်ပွားခဲ့ပါတယ်လက်နက်မှုက73မှုလောင်းကစားမှုက41မှုဖြစ်ပွားခဲ့ပြီးမူရင်မှု34မှုပြည်တစားမှု23မှုခြေချုံမှု9မှုနဲ့မတင်ငါမှု41မှုဖြစ်ပွားခဲ့သလိုရဲအပ်မှု33မှုရင်မှုမှု62မှုနဲ့ဗီဒီယိုစင်စာမှု9မှုမော်တော်ယာဉ်ထိမ့်သိမ့်မှု330မှုလို့လည်းဖြစ်ပွားခဲ့တယ်လို့သိရပါတယ်ကြည့်ရှုနေတဲ့ပရိသတ်တွေလည်းဘေးအန္တရာယ်ကင်းရှင်းကြဖို့ဆုတောင်းမြတ်တာပို့သအပ်ပါတယ်ရှင်နောက်တစ်ပတ်တင်ဆက်ပေးမှာကတော့ရှေးရိုးဆွဲရှေးကြလာခဲ့ပြီဖြစ်တဲ့လျှက်စစ်မီပြတ်တောက်မှုပြဿနာနဲ့ပတ်သက်ပြီးပြည်သူလူထုရဲ့ဆန္ဒသဘောထားတွေကိုလိုက်လံကောက်ခံသွားမှာပဲဖြစ်ပါတယ်ပရိသတ်များအနေနဲ့လည်းပါဝင်ဆွေးနွေးဖို့အတွက်ဖိတ်ခေါ်ပါတယ်ကျေးဇူးအထူးပဲတင်ရှိပါတယ်